တို့ကပ္ပဝုဇ္ဇံခန်းကြီး28ကိုလှမ်းစေခြင်းနဲ့ကပ္ပဝုဇ္ဇံခန်းကြီး28အခန်းငယ်17ကနေကျွန်တော်တို့အတူတကွဖတ်ကြည့်ရအောင်တဇွန်တခုတို့အရက်တို့ရောက်၍မိုးချုပ်သောကြောင့်ငါကိုလွန်စေမိအကြံရှိသည်နှင့်ကောင်းအောင်ဖို့ချာပြီးလင်အိတ်လေဤမြင်ရသောအိမ်မက်မူကညေကြီးပေါ်၌လေကားချောင်လျက်အဖျားသည်မိုးကောင်းငင်တိုင်အောင်မိ၏ဖျားခင်ဤကောင်းငင်ကြမန်တို့သည်ချိုလေကားဖြင့်ဆင်းလျက်တက်လျက်ရှိကြ၏ခြားရဖျားသည်လေကားချက်၌ရစ်တော်မူလျက်ငါသည်သင်၏အဘအာဗြဟံ၏ဖျားဣဇက်၏ဖျားဒီဟုသောခြားရဖျားဖြစ်၏သင်နှင့်သင်၏အမျိုးနွယ်အားငါပေးမည်သင်၏အမျိုးနွယ်သည်မြေမုန့်ကဲ့သို့များပြားလိမ့်မည်အရှိတောင်မြောက်လေးမျက်နှာအရရတို့တို့ပြန့်နှံ့ကြလိမ့်မည်သင်နှင့်သင်၏အမျိုးအနွယ်အားဖြင့်အမျိုးသားပေါင်းတို့သည်ကောင်းချီးမင်္ဂလာကိုခံရကြလိမ့်မည်ငါသည်တင့်ဘက်မှရှိ၏သင်သွားလေရရ၌ငါဆောင်မမည်ဤပြည်သို့တပန်ဆောင်ခဲ့ဦးမည်ကတိထားသည့်အတိုင်းမပြေဆုံးမီတင့်ကိုငါမစွန့်ဟုမိန့်တော်မူ၏ယာကုပ်သည်အိပ်ပျော်ရာမှနိုးလင်အကေစင်စစ်ထာဝရပြားသည်ဤအရက်၌ရှိတော်မူ၏ရှိတော်မူကြောင်းကိုငါမသိဤအရက်ကအဘယ်မြောက်လောက်ကြောက်မက်ဖွယ်ဖြစ်သည်တကားဤအရက်ကအချားမဟုတ်တရားခင်ဤဘုံဘိတ်မံကောင်းငင်တကားဝဖြစ်သည်တကားဟုကြောက်ရွံ့ခြင်းတို့ရောက်၍ဆို၏အာမင်အဲ့ဒီနေ့မှာကျမကဖခင်ရဲ့အိမ်တော်ဆိုတဲ့အကြောင်းကိုကျမပြောသွားခြင်းနဲ့เนาะအဲ့တော့အဲ့ဒီနေရာကเนาะသူကဖခင်ရဲ့အိမ်တော်သူဘလို့မြင်တယ်လဲဆိုတော့တရက်မှာသူကအီသိုရဲ့အမွေတွေကို तू ကเนาะလိန်ညာပြီးတော့ရယူတယ်ယူပြီးတော့ तू ပြေးလာရတယ်ပြေးလာတဲ့အခါမှာမြို့တစ်မြို့ကို तू ရောက်တယ်ရောက်တဲ့အခါအဲ့ဒီနေရာမှာညမိုးချုပ်နေပြီအဲ့တော့ငါအဒီနီယာမှာပဲညကိုကုံဆုပ်ပြီးတော့မနဲ့ပြန်ကြမှာပဲငါခီးဆက်မယ်လို့သူဆုံးဖြတ်တဲ့နေဖြစ်တယ်အဲ့တော့သူမလုပ်လဲဆိုတော့ကြောက်တလုံးကိုသူယူတယ်ယူပြီးတော့သူခေါင်းအုံးပြီးတော့အိတ်တယ်အဲ့တော့ဒီကြောင်တော့အားလုံးသိတယ်နော်အဲ့နေရာမှာသူဆက်ပြီးတော့ဖရဲတကယ်ယူပါယုံမြင်ရတယ်အဲ့တော့ဖရဲရဲ့ဘုံဘိတ်မန်ဆိုတာသူဘယ်လိုမျိုးသတိထားမိသိမိလဲဆိုတော့သူကြောက်ကိုခေါင်းအုံးပြီးအိတ်တဲ့အချိန်မှာဖြစ်တယ်ဟာလေလုယာအဲ့ဖရဲရဲ့ဘုံဘိတ်မန်ဆိုတာကဘယ်လိုနေရာလဲဆိုကြောက်ကိုအမိပြုတဲ့နေရာဖြစ်တယ်ကြောက်ကိုဆိုတာကြောက်ကဘသူ့ကိုပြောတာလဲဆိုယေရှုခရစ်တော်ကိုပြောတာဖြစ်တယ်ဟာလေလုယာယေရှုခရစ်တော်ကကျမတို့အတွက်ကြောက်ဖြစ်တယ်ယေရှုခရစ်တော်ကကျမတို့အတွက်ကြောက်အုံမြင့်ဖြစ်တယ်သူ့ပေါ်မှာကျမတို့ကိုတီးဖို့ရန်အတွက်ဘုရားသခင်ကအလိုရှိရယ်ဟာလေလုယာအဲ့တော့အသင်းတော်ဆိုတာတနည်းအားဖြင့်ထိုကြောက်ပေါ်မှာမိခိုးပြီးအနာယူတဲ့နေရာဖြစ်တယ်မိတ်ဆွေသင်သိလားဒီနေရာကိုသင်ရောက်လာတဲ့အခါမှာသင်ကလေအနာယူနေရဖြစ်တယ်ဒီမှာပြောတဲ့သူရဲ့အနာယူခြင်းဆိုတာအလုံးအိပ်ရအောင်လို့ပြောချင်တာမဟုတ်အဲ့ဒီကြောက်အပေါ်မှာအနာယူရမယ်မိတ်ဆွေယေရှုအပေါ်မှာသင်နဲ့ကျမမမိခိုးဘူးဆိုကျမတို့ဘဝဘယ်တော့မှအနာမရဘူးဖြစ်တယ်အမြဲတမ်းကြိုးစားနေရအမြဲတမ်းမှမပြည့်စုံဘူးဖြစ်နေအမြဲတမ်းမှကျမတို့ဖျားချေနှက်ဖို့တစုံတစ်ခုလုပ်နေရတာဖြစ်တယ်ဟုတ်လားမဟုတ်ဘူးလားလောကသားတွေကြီးကြီးတို့ဘာလို့အလူငွေထဲလဲတို့ဖျားကမချေနှက်သေးလို့ဖြစ်တယ်တို့ကအကြောင်းအများကြီးထဲရတယ်သူတို့ဘလို့ကောင်းမှုကုသိုလ်တွေလုပ်တယ်လေသူတို့ဘုရားကမကျေနပ်သေးလို့ဖြစ်တယ်ဒါကြောင့်သူတို့ကောင်းမှုတွေလုပ်ရတယ်အာမင်အဲ့ဒါပေမဲ့ကျမတို့ဟာယေရှုခရစ်တော်ကိုမှီခိုလိုက်တဲ့အခါမှာကျမတို့ရဲ့လုံနိုင်စွမ်းနေအပေါ်မှာမူတည်တာမဟုတ်တော့ယေရှုခရစ်တော်ရဲ့အမှုပြီးပြီဆိုတဲ့အပေါ်မှာကျမတို့ကမတ်တရက်တာဖြစ်တယ်ဟာလေလုယာသူ့အထဲမှာကျမတို့ကအနာယူနိုင်တယ်သူ့ရဲ့အထဲထဲမှာကျမတို့ဒီစိတ်ချမှုရှိတယ်သူ့ရဲ့အထဲထဲမှာကျမတို့ဒီအကောင်းဆုံးတွေကိုပိုင်ဆိုင်ခွင့်ရတာဖြစ်တယ်သူရဲ့အထဲထဲမှာကျမတို့ဒီဖခင်သခင်ကျေနပ်တယ်။ဖခင်ကမိတ်ဆွေကိုကျေနပ်တယ်။ဟာလေလုယာ။အဲကြောင့်အသင်းတော်ဆိုတာကဖခင်ကိုကျေနပ်အောင်လာလို့တာမဟုတ်ဘဲနဲ့ဖခင်ရဲ့ကျေနပ်ခြင်းကိုသိပြီးတော့လာရောက်ပြီးဖခင်ရဲ့မြတ်တာကိုခံယူတဲ့နေရာဖြစ်တယ်။အာမင်။မိတ်ဆွေသင်သိလား။ဒီနေရာကိုမိတ်ဆွေရောက်လာတဲ့အခါမှာဖခင်သခင်ကမိတ်ဆွေကိုကျေနပ်တယ်ဆိုတာကိုသိစေချင်တယ်။မိတ်ဆွေဒီနေရာကိုရောက်လာတဲ့အခါမှာမိတ်ဆွေကအနာယူလို့ရတယ်ဖခင်ရဲ့ရှေ့မှောက်မှာဖခင်ရှိမမမိတ်ဆွေစ조사မှာမဟုတ်ဖခင်ရဲ့ရှိမမမိတ်ဆွေကိုဖခင်ကကောင်းချီးပေးမှာဖြစ်တယ်။ဘာကြောင့်မလို့လဲယေရှုခရစ်တော်ကကျမတို့အတွက်ပေးရမယ့်အဖို့ခါတွေအားလုံးကိုပေးပြီးသွားလို့ဖြစ်တယ်။ပြောမပေးရလို့ယေရှုအထဲမှာအနာယူရမယ်
Hallelujah. Then long night looting of Piatking at Chitam Hobu. Camino got thing of Lakan at the Yan Tolo Lema Hobu Pide. Yeshu Krito yet Taswan and Chinja. Yeshu Krito yet at the Campaign Jam. Tomorrow will Piatking at Lakan up today. Or Jama Balo Lazo, Jama Piatam La Luce. Jama would Jama Tide, Jama Piatking at Chisom today. Hallelujah. I don't Jama Prison Worship Luce, Jama Piatking, Jama a Yan Chibi, a Yan Lakanes, or Jama Tema Tide. I don't want Jama Pure Koro Korean Nitari Nejama Piva. Koroga Jama would Chibi Dab. Jama praise Lord, they got coney radi. Payat get Jamal, Machima, solo cona maho. Payat get Jamal, Chite, Ayago, Tilo, one yellow Jamaga coney up today. Jama worship Lord, they come up. Aya Payane, Chimami, go quene radi. Jama will payat get Machima, solo Jama, only Ramaho, Bubede. Payat Jamal, a yen chite, so Tilo, one yellow Jamaga, or Hindi up today. Hallelujah. A Jamara church ladders or Joseph. Layara Maho, Nico Mamaru, Lakam, Boyan, Dra Layara, Jede, Payaye, a tema, and now you Boyan, Drab Jede. The Garen on Mesuit, Teha, Diniama, and now you Boyam, Lila, Jede. Locari Matin Twain or Josayare, Nena Diabo Dra Josayare. The Mepayaya, Yamato Hemaro, Teha, and now you Boyan, Drab Jede. Piagan doesn't think of Diniagulazi Chene, Tingo, Tuye, and now Pijene, Yeshuga, Jamarugo, Shabet, Sore, and now you Jango, Pay like Bibjede. Atema, Camiro in Lecanchene, Camiro in Lolo Beaching, who can you both Piat can lose you up today? Hallelujah. Amen. And right in Yama, Tuga, Jogo gong on like the Chema, Tum Yama, a Mamade, Hallelujah. A Mamade, Yaliga, Pamia and the Lazo, Ye Jibo Night, Lega Townlia, a Piadi, Mogong in Dine on me. Piat can eat gong in the Mano, the Tolega, Abin Sinley at Dalia Shija. Any Niago to go out so much, Maro, no Kunarunga Pate, and a Sakunima Babiolezo. E a yaka, a beam yellow chama pwe, chitty the gar. E a yaka, a cham ho, payad gin e bomb bayma, gongin the gar, wap chitty the gar, who chow you in chindo yaldi. Ero Dima, Pamiandalezo, yako ha. Any Niama, do meare jubayo ha, chowsia gown is jubayum chitty. Hallelujah. Do me a jupa yum chamulu to her papiol is a diniaga payaye ain't do pite. A dinia masasamushi, a raga palace or payaye ain't doma, payat the key, a twig can chinchi de, payat key, the bar one no, lolo chinchi. Mohobuzoye, Yakoga any niago barman to dimam, hobule, holamobula, Yakoga any niago, palo to at the mole, payaye ain't dolo to the mode. Pago Chipiro Tidal, Enyama Sao Shilola. Mahobu, cross Shilola. Mishuno, to Ede Kama, Nia Tania Yawde Vepura, ain't the long Yawde Luma Purha, Pim, Chenine, to Yawne Niaga, Lum Yim Pim Chileme, Ganaya Yip Pim Chileme, American Nayama to Chocolate O Mininia, the Mania to Babiole, Payaye, ain't all Pure, a rope, ain't those rope, ain't a Sao Pura Maho, Payaye, ain't those are below Lakana Shia, Leso, the Bawalon Lakanari Shia, Shede. Hallelujah. A payaya ain't no mental bajam tilezo. Any niaha, gongin pullet halo pite. Any niaha, namela canari psenelo. Any niama, gongi the maniga silia, delia, shinelo pite. The niabi pioya meso, supernatural encounter. Meswe at the nose rally, meswe at the dama payat gene the bar one loan, twist on nine nia pite. Amen. Jamanga Payat Gay Indoma Laya Jama Yam Pure. Pajamuleso, Jamanta Darima, a changing Payat Kine, the Bawalon Diniama Dwina Pshit. A changing Jama worship Lode Chinima, Payat Gim Yamoto Jama Bosinta, Payat Gays the Gabio Jane Jama Kanzayare, Jama a changing Goguene Chema, Gongin Bonketo Jamaia Tema Jupayon Nim Yelayare, Jamaia Terema Winyanoya Toti Jane Jama Kanzayare, Gongit the Mani Lolo Chine Jama Mintuyare Chene Shibure. The Bawalo Yari Pide, and Payaya Indosra, a Sao Mahopu Pide, Payaya Indosraga, Payaya a low loche, Tin Shazwa, a low loche, she didn't need a pide. Amen. How don't you morrow, Payaya Indo Larekama, Yarigo, Mio Lilo Yar? Then it's about Mio Lemmy Piajan Lale, Romati,
tengai jene dwe bo myo lin na la amoe sapya chang service bi mou sa bo myo lin na la amoe yin no ayan kaung ne music stage cha bo myo lin na la ba be phit phit de myo lin na de khu khu lo shi ma be kaung ne tia ho jet de cha ya bo yan twa a ra ri a long wo ma de lo chuma ma byo ba bu a ra ri a long le lo at ba de lo at ba de no mou bu so yin sin sa ji le music de ya le no na thong lo ma ya no ngat so tho tan lo phit ni de ha na so tho tan mho ba bu no a lo phit ni de so yin no a long la chin ma mho bu le ho la mho bu la da ba me le a ri ya de the a ye ji de a ya ga ba le so di niya ma ya ko byo de dai phaya ain do so ra di ba lo lakkhana shi ya ma le phaya ye taba wa lon a lo lo chin lakkhana shi ya ma amen a tmin jwe da ba myo lin no loka ma satu di da jwe de niya de a mya yi shi de hola music kaung na na thong chin le so no di the po kaung ne band ni a mya ji shi ba de rock star ni a mya ji shi de k pop band ni a mya ji shi de da ba me a ri ya ri ko myon lin lo juma ro phaya chang la da ma hoh bu phit de juma ro phaya chang la da di phaya thakin ne taba wa lun twei song nai phu yan twa phit de hallelujah a ra chang juma ro de ma ywe ne a twei khon ma shi ba ne amen phaya chang lai juma ro ba myon lin le ta chin ni kaung kaung cha bo la ha ta mo mo lo shin le saung ni kaung kaung ya bo la ta ngai chin ni ne kaung kaung twei bo la di a ya de tha po a ye ji da di phaya thakin ne nga twei bo phit de phaya thakin ne nga taba wa lun twei bo yan twa phit de phaya thakin chin no taba wa lun to thi ba namai lakkhana ne to thi ba ta shin no win nyin no phaya chin no the ma la yauk pi lo a lou lou ba di ma ya ko thong tha de saka ba byo le so lo shin ဖျားကေကောင်းကင်တမန်တို့သည်စင်းလျက်တက်လျက်ရှိတယ်။မြေကြီးကနေကောင်းကင်တိုင်အောင်လေကားတစ်ခုကထောင်ထားလျက်ရှိတယ်တဲ့။ဟုတ်လား။အဲ့တော့ဒီမှာဗာမြင်ရတယ်လေဆိုလို့ရှိရင်လေကားလေကားကဘုသူ့ကိုပုံဆောင်လေဆိုယေရှုခရစ်တော်ပုံဆောင်တာဖြစ်တယ်။ဘာကြောင့်မလို့လဲဆိုအဲ့ဒီခေတ်မှာဒီယူပါယုံကိုယာကုပ်ကရပြီးတဲ့အခါမှာဒီယူပါယုံကိုသူ့ရဲ့သားမျိုးတွေကိုသူကပြန်ပြောပြတယ်။ပြောပြပြောပြတဲ့အတွက်ကြောင့်မလို့ဂျူးတွေမှာအိမ်မက်တစ်ခုရှိတယ်ဒါဟာသူတို့ prophet ဖြစ်ချက်ဖြစ်တယ်။ဒီယာကုပ်ရဲ့အိမ်မက်ဟာသူတို့ရဲ့အိမ်မက်ဖြစ်တယ်။သူတို့ရဲ့ prophet ဖြစ်ချက်ဖြစ်တယ်။အဲ့ဒီ prophet ဖြစ်ချက်ကဘာလဲဆိုတော့မြေကြီးကနေကောင်းငင်ကိုသွားဖို့ဖြစ်တယ်။အဲ့မြေကြီးမှာလူသားကမြေကြီးမှာအသက်ရှင်နေပြီးမြေထဲမှာတည်သွားမယ်ဟုတ်လား။ပြီးရင်ဘယ်ကိုသွားမှာလဲသူတို့ကောင်းငင်ကိုသွားချင်တယ်။လူတိုင်းကသွားချင်တယ်။အာမင်။ကျမတို့အားလုံးကောင်းငင်ကိုသွားချင်လား။အဲ့ကျဒါပေမဲ့လူရဲ့ကြိုးစားမှုနဲ့ကောင်းငင်ကိုသွားလို့မရဘူးဖြစ်တယ်။အားလုံးလည်းသိတယ်။လူတွေကဘာလို့ဖို့ကြိုးစားလဲ။ကောင်းငင်ကိုတတ်ဖို့ကြိုးစားတယ်။ဘာဖို့လုံရဲတိုက်ကြီးကိုစောက်တယ်။ဒါပေမဲ့သူတို့စောက်နိုင်လား။မစောက်နိုင်ဘူး။ဘုရားသခင်ကခွဲလိုက်တဲ့စကားလေးတစ်ခုပဲခွဲပေးလိုက်တာ။နော်ဆက်ဆောက်လို့မရတော့။ဟုတ်လား။လူရဲ့ကြိုးစားမှုနဲ့ကောင်းငင်ထိတတ်ဖို့ရန်အတွက်မလုံနိုင်ဘူးဆိုတာသူတို့ကသိတယ်။အဲ့တော့သူတို့ရဲ့မျိုးလင့်တဲ့အရာကဘာလဲဆိုတော့ကောင်းငင်ရဲ့လှေကားကိုဘုရားသခင်ပြင်ဆင်ပေးဖို့ရန်အတွက်ဖြစ်တယ်။ဒီယူပါယုံထဲကလိုမျိုးပဲဖယားကင်ဟာသူတို့အတွက်ကောင်းကင်ရဲ့မြေကြီးကိုဆက်ပေးတဲ့လေကားကိုပြင်ဆင်ပေးဖို့ဖြစ်တယ်။အဲ့တော့ယေရှုခရစ်တော်ကဒီမြေကြီးကိုလာတဲ့အခါမှာတရားတပုတ်ကိုဟောတယ်။အဲ့ဒါကဘာလဲဆိုတော့ငါသည်လမ်းခရီးဖြစ်၏တဲ့။ဟာလေလုယာ။မြေကြီးကနေကောင်းကင်ကိုသွားဖို့အတွက်ငါကိုအမိမပြုတ်ရင်အဘယ်သူမှခမည်းတော်ထံသို့မရောက်ရလို့ပြောထားတယ်။အာမင်။အဲ့တော့ယေရှုခရစ်တော်ဒီလေကားဖြစ်တယ်။ကောင်းကင်ရဲ့မြေကြီးကိုချိတ်ဆက်ပေးထားတဲ့လေကားဖြစ်တယ်။Hallelujah ညီကောင်မတို့ဘာလို့ကျမတို့ဒီနေရာမှာတဘာဝလွန်အရာတွေကိုမြင်နိုင်တာလဲကျမကောင်းလို့မဟုတ်ပါဘူးအရင်ဘုရင်ရကျမဆန်လို့ပဲမဟုတ်ပါဒီနေရာမှာယေရှုခရစ်တော်ရှိလို့ဖြစ်တယ်ယေရှုရဲ့အသွေးတော်ဟာသင်နဲ့ဆိုင်လို့ဖြစ်တယ်ယေရှုရဲ့အသွေးတော်ကသင်နဲ့ဆိုင်တဲ့အတွက်သင်ဟာတဘာဝလွန်အရာတွေကိုမြင်ခွင့်ရတယ်သင်တဘာဝလွန် encounter တွေတွေ့ခွင့်ရသောသူတွေဖြစ်တယ်အချို့လူတွေကကျမတို့ဒီလိုပြောတယ်ကျွန်တော်များတွေကြာတွေ့ဘာလို့ကျွန်တော်တို့ကမတွေ့တာလဲဘာလို့ကျွန်တော်တို့ကဒီနေ့သူတို့ကတွေ့နိုင်တယ်မြင်နိုင်တယ်လို့မမြင်လို့ဖြစ်တယ်မယုံကြည်ကြလို့ဖြစ်တယ်ဒီနေ့ယုံကြည်စေခြင်းနဲ့မိတ်ဆွေဟာမြင်နိုင်တော်သူဖြစ်တယ်မိတ်ဆွေကိုတန်ရှင်သောဝိညာဉ်တော်တိုထိနိုင်တယ်လူတိုင်းဖြစ်တယ်အဲ့ဒီလေကားဟာယေရှုခရစ်တော်ဖြစ်တယ်ယေရှုခရစ်တော်အပြင်ကျမတို့ဒီကောင်းကင်ရဲ့မြေကြီးဟာချိတ်ဆက်ခြင်းခံရပြီဖြစ်တယ်ကောင်းကင်ရဲ့နမိတ်တွေအားလုံးဟာမြေကြီးမှာပြည့်စုံရတဲ့အခွင့်ကိုရမှာဖြစ်တယ်။ကျမ်းမာခြင်းနဲ့မြေကြီးမှာခံစားရမယ်။လွတ်မြောက်ခြင်းနဲ့မြေကြီးမှာခံစားမယ်။ဖခင်ရဲ့မျက်မှောက်တော်တွေမြေကြီးမှာခံစားရမှာဖြစ်တယ်။ဘာကြောင့်မလဲဆိုတော့ထိုယေရှုခရစ်တော်ဒီဟုသောလေကားကကျမတို့အတွက်ရှိနေလို့ဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ဘေးကငယ်ချင်းကိုပြောပါဦး။ဖခင်ကမင်းကိုအတွေ့ခံမယ်။အာမင်။ဒီဘဝလုံးအတွေ့ခံခြင်းနဲ့
မိတ်ဆွေအသက်တာထဲမှာဖြစ်လာလိမ့်မယ်ဒီနေရာမှာပြောထားသလိုပဲကောင်းငင်တမန်တွေကဆင်းရဲတက်လျက်ရှိတယ်ဟာလေလုယာကောင်းငင်တမန်တွေကမိတ်ဆွေတို့ကောင်းငင်ကနေကောင်းကြီးတွေတည်လာမှာဖြစ်တယ်မိတ်ဆွေအသက်တာထဲမှာလာရောက်ပြီးတုတ်ထီမှာဖြစ်တယ်ဘိသိက်ချင်းအသက်တွေကိုတည်ဆောင်လာပေးမှာဖြစ်တယ်အဲ့ဒီပြင်မိတ်ဆွေထံကနေလာတဲ့ဆူတောင်းချက်တွေကိုလည်းပြန်ပြီးကောင်းငင်ကိုတည်သွားမှာဖြစ
ဖြစ်တယ်အဲ့ဒီကြောက်ပေါ်မှာတိဆောက်ထားတာဖြစ်တယ်အဲ့ဒီအတွက်ကြောင့်မလို့သင်ရဲ့ဆုတောင်းချက်တွေအားလုံးကောင်းငင်တမန်တွေကောင်းငင်ကိုပြန်သေးပေးမှာဖြစ်တယ်ဒီနေရာကောင်းငင်ဖွင့်လှစ်တဲ့အရက်ဖြစ်တယ်ဟာလေလုယာအဲ့ဒါမှအဲ့ဒီအရာကိုမြင်ဖို့ရန်အတွက်အိမ်တော်ကိုလာရအောင်အာမင်ပြီးဒီနေရာမှာဘာဆက်ပြောလဲဆိုအငယ်7တုံးမှာသာဝရဘုရားဒီကောင်းကင်လေကားထက်၌ရက်တော်မူလျာဟာလ
야곱과 바야드킹 없냐는 진사임이나면 해. 아멘. 바야의 인도서 벨로니아리 바야고 루리하 면은 진사임이나이네니야합시다. 야곱과 바야드킹고 면에 리가 테마 연이래. 예수고 때 미비우면서 때 바야드킹 없는 코야마합시다. 바야의 봄노고 때 미는 코야마합시다. 바야의 도티징고 때 간사 코야마합시다. သူစုံတရားရဲ့ကိုစားပြုအဖြစ်မဟုတ်ဘုရားသခင်ကိုစအုပ်နဲ့ပဲတည်တာမဟုတ်လက်တွေ့တည်တာဘုရားသခင်လက်တွေ့ခံစားရတာဘုရားသခင်ကိုတင်လက်တွေ့ကြားခွင့်ရတဲ့အတန်နေတင်းရဲ့အသက်တာတွေမှာရောက်လာမှာဖြစ်တယ်ဘုလို့လဲဆိုဘုရားရဲ့အိမ်တော်ဟာထိုးတဘာဝလွန်အရာတွေဖြစ်ပြတဲ့နေရာဖြစ်တယ်အာမင်ယာကုပ်ကအရင်တုန်းကဘုရားရှိတယ်ဆိုတာတည်တယ်ဒါပေမဲ့ ဒီနေ့တင့်ရဲ့သက်တာတွေမှာလဲလေဘုရားသခင်ဒီနေရာမှာရှိနေတာပဲအမေတင်မသိခဲ့လို့ဖြစ်တယ်တင့်ကိုဘုရားသခင်အမြင်ဖွင့်ပေးခြင်းနဲ့စာငတ်ခြင်းနဲ့တော့ဝင်ရအောင်ဘုရားသခင်ကိုတင်တွေ့နိုင်နေဆိုတာကိုနမတ္တတိရအောင်ယေရှုခရစ်တော်ကိုအမိပြုခြင်းအပြင်ဘုရားရဲ့မျက်မှောက်တော်ကိုတင်ခံစားနိုင်တာဖြစ်တယ်ထင်ရှားတဲ့တို့မျက်မှောက်တော်ကိုစာငတ်ရအောင်ဟာလေလုယာကျွန်မမျက်နှာကိုမြင်လို့တင်အ
ချက်တယ်ဖယားသခင်နှလုံးသားကိုကျွန်တော်တို့သိဖို့လိုတယ်အဲဒီနေရာကိုလာတဲ့အခါကျွန်တော်တို့ဘာမျှော်လင့်ရမလဲဖယားကိုတွေ့ဖို့တော့မျှော်လင့်ရမယ်မျက်နှာချင်းဆိုင်ဖယားနဲ့တွေ့ဖို့ရန်အတွက်ဟာလေလုယာကျွန်မတကယ်ပဲခံစားရတယ်အကယ်လို့များအယောက်ချင်းစီအယောက်ချင်းစီတိုင်းရဲ့လာယောက်ချင်းကဖယားသခင်ကိုမျက်နှာချင်းဆိုင်တွေ့ဖို့ဖြစ်မယ်ဆိုရင်ဘလောက်တောင်မှကောင်းမလဲ hallelujah church လာတာအခြားကြောင့်မဟုတ်ဘူးဖြစ်တယ်ဖခင်ကိုတွေ့ဖို့ရန်အတွက်ဖြစ်တယ် amen ဖခင်သခင်ကအဲ့ဒီနေရာမှာထင်ရှားမှာဖြစ်တယ်ဖခင်သခင်ကသူ့ကိုယ်သူမိတ်ဆက်တယ်သူဟာဘသူလဲဆိုတာကိုမိတ်ဆက်ပေးတယ်မိတ်ဆွေဒီနေရာကိုသင်လာတဲ့အခါဖခင်နဲ့တွေ့ပြီးတော့ဖခင်ကသူ့ကိုယ်တိုင်သူဘသူလဲဆိုတာမိတ်ဆွေကိုမိတ်ဆက်ပေးမှာဖြစ်တယ်အဲ့တော့အဲ့ဒီ manifest presence of god ဖခင်ရဲ့ထင်ရှားတဲ့မျက်မှောက်တော်ကိုစာငှက်ရအောင်သူကိုယ်တိုင်တင်ရှားပြီးတော့သူဘသူလဲဆိုတာမိတ်ဆွေကိုပြောမှဖြစ်တယ်။ဆက်ပြီးတော့ဘုရားသခင်အမှဘာပြောလဲဆိုတင်အိတ်သောမြေကိုတင်နဲ့တင်အိတ်အမျိုးအနွယ်အားငါပေးမည်။ဘုရားရဲ့အိမ်မှာနောက်တစ်ခုဘာရှိလဲဆိုရင်ဘုရားရဲ့ဂတိတော်ရှိရယ်။ဟာလေလုယာ။ဘုရားရဲ့အိမ်မှာဘုရားရဲ့မျက်မှောက်တော်ရှိရယ်။ဘုရားရဲ့အိမ်မှာတဘာဝလွန်တွေ့ဆုံးခြင်းနေရှိတယ်။တဘာဝလုံးအတွေ့အကြုံတွေသင်ခံစားရမယ်။ဒါတွေတော့မကတဲ့ဖခင်ရဲ့အိမ်ဆိုတာဘလို့နေရလဲ။မိတ်ဆွေဂတိတော်ခံစားရတဲ့နေရာဖြစ်တယ်။ဟုတ်တယ်အာဗြဟံမှာဖခင်ကဂတိပေးခဲ့တယ်။ဒီမြေကိုမင်းကိုငါပေးမယ်။သူ့ရဲ့သားဣဇက်မှာသူဣဇက်ဆိုတာယာကုပ်ရဲ့အဖေ။ယာကုပ်ကိုဂတိပေးဣဇက်ကိုဂတိပေးခဲ့တယ်။ဒီမြေကိုမင်းကိုငါပေးမယ်။ဒါပေမဲ့ယာကုပ်မှာအဲ့ဒီဂတိတော်မရသေးဘူးဖြစ်တယ်။ဘာဖြစ်လို့လဲသိလား။ယာကုပ်ကသားဦးမဟုတ်သေးလို့အဲ့ဒီတော့ຢາກວ່າຕາອູ້ບໍ່ຮູ້ດີເອີ້ລະຕາອູ້ລູລູບໍ່ຮູ້ດລູລູຮູ້ດລູລູໂຕອະຕິນເນາະຢູ່ຖ້າແດ່ຕາອູ້ກ້ອງຈີໂຕອະເພອີຊັດຊີຫັ້ນດີປີໂຕໄປແມ່ລົງມົງເນາະໂຕໄປຊ້ານເນາະບໍ່ຕິບໍ່ໂຕຢາກົ້ມແມ່ບໍ່ຕິເອີ້ຕໍ່ຖິມີກ້ອງຈີໄປໄລຫັ້ນແມ່ບດູວ່າຕາອູ້ມັນໂຕບໍ່ຕິໄດ້ບໍ່ມາຊິນລິນໄດ້ບໍ່ໂຕລະນະອູ້ຈາແດ່ມາພະຍາກະຕາອູ້ດີໄວ້ກ້ອງຈີໄປດາໂຫຫໍຫຼາຕາອູ້ດີມາອະດີກະດີດໍວ່າຕີຍາລະລະອີຊັດຍະຕາອູ້ວ່າແບອະດີໂຕຍະມິໂຊັດກະແບກ້ອງຈີຂັນຊາຍາມາໂຫအဲ့တော့အေးသောရဲ့ကောင်းကြီးပြင်မလားအေးသောပဲကောင်းကြီးရမလားယာကုပ်ကပဲကောင်းကြီးရမလားမသိသေးဘူးဒါပေမဲ့ဒီနေရာမှာတော့ဖခင်ကိုသူမျက်နှာချင်းဆိုင်မြင်တဲ့နေရာမှာတော့ရှင်းရှင်းလင်းလင်းသူသိသွားတယ်အ
any tao ye gong jiming la ha tu drop shade. Hallelujah. Tu busy any tu lay me no jula be me tu tige yala me yala tu mate cha de bu pide. We met two go, payat gang, I'm a tiquin pide. Tinia ha, mene, me, a mu nuego, ma pay me. Abraham on a bigger degree, Isaac on a bigger degree, ha, men on a bigger degree, pide. Men on a yue chede, men pomanga y cadido, please on yame. You come on her payajans or pali. In a thinos or pali. Payaya ain't no zura pali. Mesueta dama, payag and pay the cadido rigo tina in the absede. And a cadido rigo, mesue a tere ma se chamu yazi in the absede. Payako and mesue go zagapio mapsede. Payaya a thanoga mesue and narego yala piro. A tere ma se chamu pisele me. Hote, any cadido, nga trapsede. Nga omile me. Nga gomzale me. Hallelujah. ကျမကိုယ်တိုင်ကျမရဲ့အသက်တာထဲမှာဖခင်ရဲ့မျက်မှောက်တော်တွေကိုရောက်တဲ့အခါမှာပဲကျမအနာဂတ်မှာဘာတွေလုပ်ရမလဲဆိုတော့ကျမသိတာဖြစ်တယ်အနာဂတ်နဲ့ဆိုင်တဲ့ဂတိတော်တွေကအခြားနေရာမှာကျမရတာမဟုတ်ဘူးဟောလီဒေးထွက်တဲ့အချိန်ရတာမဟုတ်ဘူးဖခင်ရဲ့မျက်မှောက်တော်တွေမှာကျမနေတဲ့အချိန်မှာရတာဖြစ်တယ်ဒီနေ့ကျမတို့ဗမာနေတယ်လေရန်အရေးကြီးရယ်ဂတိတော်တွေကိုသင်ကြားခြင်းအဝေးမှာနေလ
lan ni pyao be twa lo twa ya me man ma ti tru ye anagat ga ba man ma ti ba chang mo lo sait cha mu ma shi pye ni da le so lo tru myet mawk daw re ko ma la de atwet chang phit de phaya ye myet mawk daw the ma be chuma re ye gade daw re ha shi da phit de a ri gade daw re ko tin ti chin ne so phaya ye ain daw ko la pho lo at de phaya ye myet mawk daw re ko la pho yan twet lo at de hallelujah amen then badu le so ra then ba re lou ya ma le so ra then ba re pai sai ma le so ra a long ha phaya ye myet mawk daw de ma be ti khwin ya ma phit le tu mya pyo lo ti ma ma hoh bu din ni phaya ko dai mait swe ko saka pyo ma phit le အဲ့ဒီကမှတက်တဲ့တဲ့မှာစိတ်ချမှုရှိတယ်ဟုတ်တယ်ဒါဟာငါအတွက်ဖြစ်တယ်မှန်တယ်ဒါဟာငါရဲ့အသက်တာအတွက်ဖရားရဲ့ကတိတော်အဲ့ဒီအတွက်တဲ့ဒီခန်းထဲကနေတဲ့အပြင်ကိုလမ်းလျှောက်ပြီးတော့ပြန်သွားတဲ့အခါမှာအိမ်ပြန်တဲ့အခါမှာစိတ်ချမှုအပြင်နဲ့လောကထဲမှာသင်အလုံးလုံးတဲ့အခါမှာယုံကြည်ခြင်းအပြင်နဲ့သင်လုံးနိုင်မှာဖြစ်တယ်ဒီမာနကသင်ယုံကြည်ခြင်းတွေမခိုးယူစေနဲ့ဒီယန်သူကတင်းကိုစိတ်ချမှုတွေမရောနေစေနဲ့။သင်ကတိတော်တွေဒီနေ့မဆုံးရှုံးစေနဲ့။ဖခင်ရဲ့အိမ်တော်ထဲမှာနေပါ။ဖခင်ရဲ့မျက်မှောက်တော်ထဲမှာနေပါ။ဒီမြေဟာသင်နဲ့သင်ရဲ့အမျိုးတွေကိုငါပေးမယ့်အရာဖြစ်တယ်။ဖခင်ရဲ့ကတိတော်ဖခင်ရဲ့ကတိတော်ဒီနေ့သင်ကိုလည်းဖခင်ကခင်ပြောနေတဲ့ကတိတော်ရှိရဲ့။ကတိတော်ကအခြားနေရာမှာမရှိဘူးဖြစ်တယ်။ဖခင်ရဲ့အိမ်တော်မှာပဲရှိတာဖြစ်တယ်။လူချို့တွေလူငယ်ချို့တွေကျမကြည့်သူတို့လှုပ်ချင်တာတွေပဲများနေဖះဘာလို့စိတ်ချင်လဲသူတို့မသိဘူးဖြစ်တယ်ဘာကြောင့်လဲဆိုဖះရဲ့အိမ်တော်မလာတဲ့အတွက်ကြောင့်ဖြစ်တယ်ဖះရဲ့အိမ်တော်ကိုလာရင်ဒီနေ့မှာဖះရဲ့ဘာအလိုရှိလဲဆိုမသိသေးတဲ့သူတွေစိတ်တမကြပါနဲ့ဆက်လာပါသင်သိလာရလိမ့်မယ်ကျမအရင်တော့မသိခဲ့ဘူးဖြစ်တယ်ဖះရဲ့အိမ်တော်ကိုကျမလာရင်လာရင်နဲ့ကျမသိလာတယ်ကျမကိုဖះခင်ပေးထားတဲ့ဂတိတော်တွေကိုကျမသိလာတယ်ဟာလေလုယာဖယားကံပြောတယ် I will give you the land ပထမဦးဆုံးဖယားပေးတဲ့ဂတိတော်ကဘာလဲမြေကိုပေးမယ်တဲ့ဖယားကအာမင်သင်ပိုင်ဆိုင်ရတဲ့အခွင့်ဖယားပေးမယ်ဖယားရဲ့ဂတိတော်ကအလကားမဟုတ်ဖယားရဲ့ဂတိတော်ကသင်ကိုကြွယ်ဝစေဖို့ဖြစ်တယ်ဖယားရဲ့ဂတိတော်သင်ကိုကောင်းစားစေဖို့ဖြစ်တယ်ဘလို့လူအချို့တွေကငါဘာမှမဟုတ်ပါဘူးဒီလောကကြီးမှာငါဘာလို့အသက်ရှင်နေရတာလဲဒေဗေမရှိလိုက်တဲ့ဘွားကြီးဘာလို့ဒီလိုခံစားနေရတာလဲဆိုဖခင်ရဲ့ဂတိတော်တွေကိုမသိသေးလို့ဖြစ်တယ်ဖခင်ရဲ့ဂတိတော်ကတင့်ကိုကြွယ်ဝစေဖို့ဖြစ်တယ်တင့်ကိုကောင်းစားစေဖို့ဖြစ်တယ်အာမင်ပထမဆုံးဖခင်ဂတိပေးတယ်မြေကိုငါပေးမယ်သူများတွေမှာဂတိတော်တွေရှိပြီးကိုယ်မှာဂတိတော်မရှိဖြစ်နေလားညီကောင်မတို့ဖခင်ရဲ့မျက်မှောက်တော်တွေကိုနေပါဖခင်ရဲ့အိမ်တော်မှာနေပါအိမ်တော်ဟာတင့်ဟာဖခင်ဂတိတော်ခံစားရမယ့်နေရာဖြစ်တယ်ဒုတိယတခုဖခင်ကဗာဆက်ပြောလဲဆိုတင်နဲ့တင့်ရဲ့အမျိုးအနွယ်ကိုငါပေးမယ်လို့ပြောတယ်။တင့်ကိုငါပေးမယ်ပဲမပြောဘူးဖခင်ကတင့်ရဲ့အမျိုးအနွယ်ကိုငါပေးမယ်။မိတ်ဆွေတင်သိလားဖခင်ရဲ့မျက်မှောက်တော်ထဲမှာတင်နေရင်လေဖခင်ကကောင်းချီးပေးတင်တယောက်တည်းကိုပေးမှာမဟုတ်။ဖခင်ကအမျိုးအနွယ်လိုက်ကောင်းချီးပေးမှာဖြစ်တယ်။က
generation blessings ဆိုတာအဲ့ဒါပဲမျိုးဆက်အလိုက်ကောင်းကြီးခံစားရမယ်သင်အတွက်သာမကဘူးသင်သားသမီးတွေအတွက်ပါဂတိတော်ခံစားရမယ်ဒီနေရာမှာယူပါယုံရလိမ့်မယ်ဒီနေရာမှာဂတိတော်ခံစားရမယ်ယုံကြည်ခြင်းနဲ့ခံစားရမယ်ဖရာသခင်ရဲ့ဒီနေ့ပေးအပ်ခြင်းနဲ့ခံစားရလိမ့်မယ်ဒီနေရာဟိုတဲ့ချောင်းမေလာနေတာမဟုတ်ဘူးညီကိုမောင်မတော်ဒီမှာကျမတွေ့တယ်ချုံမိခင်နေကလေးလေးတွေချီပြီးတော့လာကြတယ်ဘာကြောင့်မလို့လဲသူတို့ယုံကြည်လို့ဖြစ်တယ်အဲ့ဒီဂတိတော်ငါရင်သာမကောက်ငါ့ရဲ့သားသမီးတွေပါခံစားရမယ်ဟာလေလုယာသင်ကိုဖရာပေးမယ့်အရာတွေအတွက်အစင်းသင်ရှိနေပါဖယားတင်ပေးခြင်းနဲ့ကျွန်မမြင်ရောင်းနေရာကုတ်တာဖယားရဲ့အဲ့ဒီအိမ်တော်ကို तू မရောက်သွားဘူးဆိုရင်အဲ့ဒီဖယားခင်ကို तू face to face မမြင်ဘူးဆိုရင် तू ဘဝမှာဘယ်တော့မှဆုံးရှုံးမလဲအကိုစီကကောင်းကြီးရအတင်းလေးလူယူရသေးတယ်တကယ်ရလားမရလားလည်းမသိဟလား तू သားသမီးတွေရောဆက်ပြီးရပါမလားလဲ तू မသိဒါပေမဲ့ဖယားခင်မျက်မှောက်တော်တွေ तू ရောက်လာတဲ့အခါမှာအထဲထဲမှာစိတ်ချမှုဖြစ်လာတယ် hallelujah amen ဖယားခင်ကသူကို broken man ဘဝကနေတကယ်တော့သူကကြေကွဲပြီးအဲ့ဒီနေရာကိုရောက်လာတာအမေကလည်းပြောတယ်ဒီမှာဆက်မနေနဲ့ဆက်နေမင်းကိုမင်းတတ်လိမ့်မယ်တဲ့နော်သွားတဲ့နော်သူတကယ်တော့အဲ့ဒီမြေကသူလိုချင်တဲ့မြေဖြစ်တယ်ဒါပေမဲ့သူ့ဦးလေးတွေရှိတဲ့အရက်ကိုသူ့ကိုအမေကသွားခိုင်းတယ်ဘယ်တော့တော့ဝမ်းနေမလဲသူ့ရဲ့အမွေတွေသူထားခဲ့ရတယ်သူ့ရဲ့အိမ်ကိုသူထားခဲ့ရတယ်သူရဲ့အမွေခံရမယ့်ပြည်ကိုသူထားခဲ့ရတယ်။ထားပြီးတော့သူများနေတဲ့မြို့ကိုသွားရတာ။မျောလင့်ချင်းနဲ့တခြားစီဖြစ်နေတယ်။ယူပါယုံကတနေရာမှာသွားရမှာကတနေရာဖြစ်နေတယ်။အချို့လူတွေလည်းအဲ့လိုခံစားရတယ်။ကိုယူပါယုံကတနေရာ။ကိုကသွားနေရတာတနေရာ။ဒီသင်ဘဝမှာမျောလင့်ချင်းနဲ့သင်လုချင်တာတွေနဲ့သင်ရောက်နေတဲ့ဘဝနဲ့တခြားစီဖြစ်နေရင်တော့မှဒီဖရာသခင်ဟာသင်ကိုဂတိပေးမယ်အဲ့ဒီနေရာမှာသင်ဖယားနဲ့မျက်နှချင်းဆိုင်မြင်လာတယ်ဆိုရင်ဖယားကတင့်ကိုဂတိပေးလိမ့်မယ်ဒီနေရာဟာမင်းနေရာဖြစ်တယ်မင်းနဲ့တော့မကောင်းမင်းမိသားစုဆွေမျိုးတွေများစွာဒီအရာကိုခံစားရမှာဖြစ်တယ်အာမင်ဆုံးရှုံးနေတဲ့အချိန်မှာအိမ်တော်လာပါဖယားရဲ့အိမ်တော်မှာဖယားသခင်ဟာတင့်ကိုမျောလင့်ခြင်းဖြစ်စေလိမ့်မယ်မျောလင့်ခြင်းပေးလိမ့်မယ်ဟာလေလုယာသူ့ရဲ့မျိုးနွယ်ကိုဖယားကညာပြစေမယ်လို့ပြောတာဖြစ်တယ်တနည်းအားဖြင့် I will increase you သင်ကိုတိုးပွားစေမယ်တိုးပွားခြင်းဆိုပါလေကောင်းကြီးဖြစ်တယ်အာမင်ကျမခုနေ့တိုင်းမှာတိုးပွားခြင်းနဲ့ဆိုင်တဲ့အရာကိုကျမဆင်ခြင်တယ်ဘာဖြစ်လို့လဲဆိုဖခင်ကကျမတို့ကိုတိုးပွားစေမှာမို့လို့တိုးပွားစေမှာဘာလို့ကျမယုံတယ်လဲဆိုဖခင်ရဲ့ကောင်းကြီးကအမြဲတမ်းတိုးပွားတာဖြစ်တယ်တင်းတခုစတယ်ဖခင်ကောင်းကြီးပေးတယ်ဆိုတိုးပွားလာရမယ်တင်းတခုကိုစတယ်ဖခင်ကောင်းကြီးမပေးဘူးဆိုဆုတ်ယုတ်လာရမယ်အဲ့ဖယားကောင်းကြီးပေးတာမှန်ရင်ဘာဖြစ်ရမလဲတိုးပွားရမယ်အဲ့အဒီမှာဖယားကတော့တိုးပွားစေမယ်လို့ပြောတာဒီဘာပြောနေတာဖယားငါကောင်းကြီးပေးတယ်လို့ပြောတာဖြစ်တယ်တင်းတိလာဒီနေအောင်တင်လာနေတာဒီဖယားရဲ့မျက်မှောက်တော်တွေကိုတင်လာနေတာဒီဖယားရဲ့ကောင်းကြီးမင်္ဂလာကိုတင်ခံယူနေတာဖြစ်တယ်ဖယားရဲ့လက်တော်ဖယားကလက်တော်တင့်ပေါ်မှာရှိတယ်တင်ကိုတိုးပွားစေမယ်များပြားစေမယ်တင်လုတဲ့အရာအသီးသီးမှာတိုးပွားတဲ့ခွင့်ကိုပေးမယ်ငွေကြေးတွေတိုးပွားရတဲ့ခွင့်ကိုပေးမယ်။လုပ်ငန်းတွေတိုးပွားရတဲ့ခွင့်ကိုပေးမယ်။သားသမီးတွေတိုးပွားရတဲ့ခွင့်ကိုပေးမယ်။ပိုင်ဆိုင်မှုတွေတိုးပွားရတဲ့ခွင့်ကိုဖခင်ပေးမယ်။ဟာလေလုယာ။ဘယ်နည်းကခုချိန်ဒီမှာပဲစနေခြင်းနဲ့တော်ပါပြီ။မမတိုးတက်လည်းရပါတယ်။ကျွန်တော်တို့လည်းပဲရတယ်။ကိစ္စမရှိဘူးဆိုရင်ဘယ်နည်းအောင်ရှိလဲဒီထဲမှာ။မရှိပါဘူး။ကျွန်တော်တို့တိုးပွားခြင်းနဲ့မဟုတ်ဘူးလား။အဲ့ဒီတိုးပွားခြင်းဆိုဖခင်ရဲ့ကောင်းချီးဖြစ်တယ်။ฮาเลลูยาเตยအမျိုးຫນွယ်ကိုမြေမွန့်ကဲ့သို့ငါများပြားစီမေဆိုတဲ့ကောင်းကြီးอ่ะအရင်တော့ကအာဗြဟံမှာရှိတယ်ဣဇက်မှာရှိတယ်ဟမယာကုတ်မှာမရှိဘူးအဲ့ဒီကောင်းကြီးကသူ့မှာမရှိဘူးဒါပေမဲ့ဘုရားကသူ့ကောင်းကြီးပေးတဲ့အခါမှာလေជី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 ဘာဖြစ်လာလဲသိလားသူ့ရဲ့ကိုယ်တွေကနေသားစနှစ်ယောက်အဲ့ဒီစနှစ်ယောက်အပြင်ဘုရားသခင်ကသူ့စနှစ်ယောက်အားဖြင့်လူတွေများစွာသူ့ရဲ့သားသမီးဖြစ်လာတယ်ဘလို့ဖြစ်လာလဲသူ့ရဲ့သားသမီးတွေကနေယူရရဲ့အနွေထဲကနေယေရှုမွေးလာတယ်။ဟာလေလုယာ။ယေရှုအထဲကနေပြီးတော့ကျမတို့မွေးလာတယ်။ယေရှုခရစ်အပြင်ကျမတို့ကမွေးဖွားခြင်းခံရတော့သူတွေဟုတ်လားမဟုတ်ဘူးလား။အာမင်။အဲ့တော့ကျမတို့ဟာဗာလေသူနဲ့ဆိုင်တော်သူတွေဖြစ်လာတယ်။ It Israel နဲ့ဆိုင်တော်သူတွေဖြစ်လာတယ်။သင်သိလားသင်ဟာ Israel နဲ့ဆိုင်တော်သူဖြစ်တယ်။ဘသူအပြင်လဲ။ယေရှုခရစ်အပြင်ဖြစ်တယ်။ဟာလေလုယာ။များပြားတဲ့အခွင့်ကိုသူ့ကိုဖျားတကံပေးလိုက်တယ်။ဟာလေလုယာ။ဒါတပါဝါလုံးတိုးပွားခြင်းဖြစ်တယ်။ကိုစူပါနက်ချရယ်အင်ဂရိစတကပါလုံးမှာရှိခွင့်ရနေကြီးစမ်း
များစွာသောသူတွေကဘယ်သူနဲ့ဆိုင်တဲ့သူတွေဖြစ်လာသူရဲ့တာသမီးတွေဖြစ်လာကျွန်တော်တို့အာဗြဟံရဲ့တာသမီးတွေဖြစ်တယ်ဆိုတာကဒီယာကုပ်ရဲ့တာသမီးတွေလည်းဆိုင်တာကိုပြောတာဖြစ်တယ်အာမင်အဲ့ဒါတပါဝါလုံးတိုးပွားခြင်းဖြစ်တယ်ဖခင်ကသူ့ကိုကောင်းကြီးပေးလိုက်တဲ့အခါအများကြီးလိုတာမဟုတ်ကောင်းကြီးပေးခြင်းလိုတာဖြစ်တယ်ဒီနေ့မိတ်ဆွေသင်ခက်ခဲနေမှုတွေထဲမှာအများကြီးလိုတာမဟုတ်
ဖျားရဲ့မျက်မှောက်တော်ထဲမှာဖျားသခင်ရဲ့မျက်နှာချင်းဆိုင်မြင်ခြင်းထဲမှာဖျားရဲ့အတန်ကိုသင်ကြားခြင်းထဲမှာရှိတာဖြစ်တယ်။ကောင်းကြီးရတာဖြစ်တယ်။အဲ့ဒီကောင်းကြီးကိုသင်ရပြီဆို supernatural increase ရလာမယ်။တဘာဝလွန်တိုးပွားခြင်းနဲ့သင်အသက်တာထဲမှာဖျားနီးလန်းနဲ့ဖျားနီးလန်းနဲ့တိုးပွားခြင်းပြောပါဦးကျွန်မတို့ဖျားနီးလန်းနဲ့တိုးပွားခြင်း။အာမင်။ ဖရာရဲ့အိမ်တော်သာဘာကိုရရှိတဲ့နေရာလေဖရာရဲ့ပရိုဖက်ဖျူချာရရှိတဲ့နေရာဖြစ်တယ်။ရာကုတ်ကပရိုဖက်ဖျူချာရတယ်အဲ့ဒါကဘာလဲဆိုသူသားသမီးတွေနေရာအမျိုးမျိုးမှာရှိကြလိမ့်မယ်။တကယ်ပဲဟုတ်တယ်ကြည့်ကျမတို့ဆိုရင်အာရှမှာအရှေ့မှာဟုတ်လား။ဟိုးပါစတာဂျယ်ရမီတို့ပါစတာမီရန်ဒါနယ်ဆန်တို့အခြားသောခရစ်ယာန်တွေကဗမာရှိနေလေဆိုအနောက်နိုင်ငံအမေရိကတို့လိုနိုင်ငံမှာရှိဟုတ်လား။
miao pa ma shi jar. Hallelujah. A lay by ma shi jar. Ru bale, a shin out down miao ya limia razaloma. A ku yako ya tat me ya shi, mobula. Dia bale, prophet you chapter. Aripe, lumio upon no di, ten abjang, ten a mione abbe, two mione abdula, ye shoop here. Yako ye a mione regani, but dupola male, ye shoop, ye shoop abje. Lu mione apaunga kamji kanzayare. Tawra kamji mingla goyare, tawra attaku yare. Eta jire kamji mingla mashiro. Hallelujah. Kamji mingla kanzare, dahabale, chotemido pia, prophet pura. Then they at the tamale, piat gant, then chotemido prophet pume, prophet pujari yaula lime. Eri yaria pia ain't no rema than kanzayama pite. Piat gang with the men a chance I do it a kama than kanzayame, kamji mingla pite. Hallelujah. ပြုံးမြင့်ခြင်းရအောင်ကျမတို့အာမင်ပရောဖက်ပြုတ်ချက်တွေကိုကြားခြင်းရအောင်ဖခင်ခင်နဲ့မျက်နှာချင်းဆိုင်တွေ့ခြင်းရအောင်ဟာလေလုယာနောက်လာမယ့်အနာဂတ်တွေကိုသိရှိခွင့်ရခြင်းကသင်တဲ့ကျမကိုစိတ်ချမှုဖြစ်စေလာမယ့်အနာဂတ်တွေကိုကျမတို့သိခြင်းကဘာဖြစ်စေလဲကျမတို့ကိုအခုကာလအကောင်းဆုံးအသက်ရှင်သက်စေတာဖြစ်တယ်အာမင်မျှော်လင့်ခြင်းကိုဖြစ်စေတယ် Hallelujah. ညပြလိမ့်မယ်ဟာလေလုယာတိုးပွားလိမ့်မယ်အရှင်းအောင်တောင်းမြတ်မျက်နာအမျိုးမျိုးမှာနှံ့ပြားကြလိမ့်မယ်တနည်းအားဖြင့် Lumio a pound to Gadido, Payayam Yamoto him at Kanzayam upset. Payay ain't no rema Malayan, not thing up your money, go to your side of it. Go to an acombitazo. A murid don't take my patch. Counting a robot, take my count hung hanging here, no, so red, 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 ကျမတို့ကအသိနော်မလာရင်ကျမတို့ကအဲ့လိုအတ္တကြီးတဲ့လူတွေဖြစ်တယ်။ဘုရားရဲ့အိမ်တော်မလာဘူး၊ဘုရားကိုမသိဘူးဆိုကျမတို့ကအဲ့လိုခေါင်းမာတဲ့အမျိုးတွေ။ဒါပေမဲ့လေကြည့်ဘုရားရဲ့မျက်မှောက်တော်တွေကိုကျမတို့အခုရောက်လာကြတဲ့အခါကျမတို့ဘာဖြစ်လဲ။လူတွေအတွက်ကောင်းကြီးမင်္ဂလာဖြစ်လာ။ကျမတို့ပဲကောင်းကြီးရဖို့မဟုတ်တော့သူများတွေကောင်းကြီးရဖို့ဖြစ်လာ။ကျမမြင်ရတဲ့ဒီထဲမှာရှယ်
ကိုအမျိုးတွေကလည်းမဟုတ်ဘူးကိုလူမျိုးလည်းမဟုတ်ဘူးဒါပေမဲ့အဲ့ဒီလူတွေကိုချစ်ပြီးတော့တွားပြီးတော့အစေခံကြတယ်သူတို့ကိုနှုတ်ကပတ်တော်ဝေငှပေးတယ်သူတို့ကိုဝိညာဉ်ရအစာတွေကျွေးတယ်ခန္ဓာအစာတွေကျွေးတယ်စိတ်ပိုင်းဆိုင်ရာကုသပေးတယ်အစေခံတယ်ဘာဖြစ်စေရလဲလူတွေကိုကောင်းကြီးဖြစ်စေတာဟာလေလုယာ
်ဒါပေမဲ့အဲ့ဒီအရာကဘေးကနေရလာတဲ့ကောင်းကြီးလေဆိုမျက်မှောက်တော်တွေကနေရလာတဲ့ကောင်းကြီးဖြစ်တယ်မိစေတင်ဖခင်မျက်မှောက်တော်တွေမှာမနေဘူးဆိုရင်တင်ဟာတင့်အတွက်ပဲကောင်းကြီးဖြစ်လိမ့်မယ်သူများအတွက်ကောင်းကြီးမဖြစ်နိုင်ဟေးဖခင်ကကျမတို့ကိုယ့်အတွက်ပဲကောင်းကြီးရတဲ့သူမဖြစ်စေချင်စင်ရတဲ့သူတွေကောင်းကြီးဖြစ်စေဖို့ရန်အတွက်မုတ်ဆိုးမနဲ့မိဘမဲ့တွေအတွက်ကောင်းကြီးဖြစ်စေဖို့ရန်အတွက်ဟာလေလုယာဖခင်သခင်ကကျမတို့ကိုအဲ့ဒီကောင်းကြီးကိုပေးချင်တာအဲ့ဒီဂတိတော်ကိုပေးချင်တာအဖခင်သခင်ကသူ့ကိုဂတိပေးတယ်ဖခင်သခင်ကသူ့ကိုပရိုဖက်ပြုချက်ပေးတယ်ဖခင်သခင်ကသူ့နဲ့ဆိုင်တဲ့ဂတိတော်ပေးတယ်သားသမီးတွေနဲ့ဆိုင်တဲ့ဂတိတော်ပေးတယ်လူမျိုးတကာနဲ့ဆိုင်တဲ့ဂတိတော်ပေးတယ်ဒါမဲ့ဒီမရက်တော့ဖခင်သခင်သူ့ဘာထပ်ပြီးတော့ပြောသေးလို့ဆိုမင်းနဲ့ငါအတူရှိမယ်ဒီနေ့ဖခင်သခင်ရဲ့အင်ဒိုမှာမိတ်ဆွေမျှော်လင့်လို့ရတဲ့အရာကဘာလဲဆိုတော့ဖခင်သခင်အတူပါရှိခြင်းဖြစ်တယ်ဖယားကြီးအတူပါရှိခြင်းကမိတ်ဆွေကိုစိတ်ချမှုဖြစ်စေလိမ့်မယ်။ confident ဖြစ်စေတယ်။ hallelujah ။ငါဘာလို့လို့အောင်မြင်လိမ့်မယ်။ဘာလို့ဆိုဖယားငါနဲ့အတူရှိလို့။သင်သွားလျက်ရမှာဖယားကဆောင်မမှာဖြစ်တယ်။အဲ့တော့ကျမရဲ့စုတောင်းချက်ကဘာလဲ။ဖယားကြောင့်လာပြီးတော့အိမ်ပြန်သွားရင်စိတ်တပြန်ကြတဲ့ဘဝမျိုးမဟုတ်။ဒီမှာတော့အရင်ပျော်ပြီးအိမ်ပြန်တော့ဟောဆိုအဲ့လိုမျိုးဘဝမျိုးဖယားသခင်သွားစေချင်တယ်။ဒီဖယားကြောင့်သင်လာတာဒီဘာပြမလဲ။ဒီနေရာမှာဖယားသခင်ဖြည့်ပေးခြင်း။ဖယားသခင်အတူပါရှိခြင်းစိတ်ချမှုရှိခြင်း။အင်းယူကန်စားရဖို့ရန်အတွက်ဖြစ်တယ်။အဲ့ကျွန်မအိမ်ပြန်သွားတဲ့ခါမှာအလုပ်တွေတဲသွားတဲ့ခါမှာစိတ်ချမှုရှိရင်ငါနဲ့အတူတူဘုရားသခင်ရှိရင်ငါလှုပ်လေရမှာအောင်မြင်မှာဖြစ်တယ်။ယောသနဲ့တူဘုရားရှိရဲ့ခါယောသလှုပ်လေရမှာအောင်မြင်တယ်။ဟာလေလုယာ။အာမင်။ယာကုပ်နဲ့အတူဘုရားရှိရဲ့အခါမှာလာဘန်ကဘလောက်ပဲသူ့ကိုညှင်းစေညှင်းစေဒါပေမဲ့သူ့ကိုချုပ်ထားလို့မရ။သူကပြန်ထွက်လာတဲ့ခါကောင်းကြီးမင်္ဂလာနဲ့ပြန်ထွက်လာရတယ်။ဖခင်ကသင်နဲ့အတူရှိတဲ့အတွက်ကြောင့်မလို့သင်ဟာကောင်းကြီးခံစားရမယ်ဖခင်ကသင်နဲ့အတူရှိတဲ့အတွက်ကြောင့်သင်ဟာအောင်မြင်လိမ့်မယ်ပြောပါငါနဲ့အတူဖခင်ရှိရဲ့အဲ့စိတ်ချမှုဖခင်ကဒီအိမ်တော်မှာပေးခြင်းလားဒီအိမ်တော်ကိုလာတာအလကားမဟုတ်ဖခင်သင်နဲ့အတူရှိရဲ့ဆိုရယ်စိတ်ချမှုရဖို့ဖြစ်တယ်သင်အဲ့ဒါကိုအရင်ဆုံးကသိပဲသိရယ်ဒါမဲ့သင်ကိုယ်တိုင်ဖခင်အတန်ကိုကြားရတယ် yes မဖခင်ကနဲ့အတူရှိရဲ့ hallelujah တင်သွားလေရနဲ့ငါဆောင်မမီဤပြည်တို့နောက်တဖန်ဆောင်ခဲ့အောင်မေဂတိဓာတိအတိုင်းမပြည့်စုံမီတင့်ကိုငါမစွန်နဲ့ဘုရားသခင်ဘာပြောလဲဆိုတနည်းအားဖြင့်တင်သွားလေရနဲ့ငါဆောင်မမယ်ဆိုတာဘုရားပြောပြောငါမင်းကိုကာကွယ်မယ်အာမင်ဘုရားရဲ့အိမ်တော်မှာဘုရားမျက်မှောက်တော်ထဲမှာတင်နောက်ထပ်စိတ်ချလို့ရတဲ့အရာပါလဲဆိုဘုရားတင်ကာကွယ်ပေးမှာဖြစ်တယ်ဘုရားရဲ့ကာကွယ်ရဲ့လက်တော်တင့်ပေါ်မှာရှိတယ်လေရဘက်မှာယန္တူတွေရှိပါမယ်။လဝဲဘက်မှာယန္တူတွေရှိပါမယ်။တင့်ကိုမထိခိုက်ရဘူးဖြစ်တယ်။ဘာဖြစ်လို့လဲ။အနန္တတကူရှင်အရေးကိုတင်အောင်ခိုးနေတဲ့အတွက်ကြောင့်ဘုရားသခင်လုံခြုံခြင်းအတွက်တင့်အတွက်ရှိရဖြစ်တယ်။တင်ဟာ safe ဖြစ်တယ်။ဘုရားရဲ့မျက်မှောက်တော်ထဲမှာ hallelujah ။ဘုရားရဲ့အိမ်တော်ထဲမှာတင်ဟာ safe ဖြစ်တယ်။ तू ကမိဘရဲ့အိမ်ကထွက်လာတာ။ဘာမှအကာအကွယ်မရှိတော့ဘေးကိုသွားလို့သွားရမယ်မှမသိဘူးဘလို့လူတွေနဲ့ तू တွေ့မယ်မှမသူမသိဘူးဒါပေမဲ့သူ့ရဲ့အထဲမှာစိတ်ချမှုရှိရဲ့အဲ့ဒါပါလေဖခင်ငါ့ကိုကာကွယ်ထားတယ်ဒီနေ့သင်စိတ်ချပါဖခင်သင်ကိုကာကွယ်ထားတာဖြစ်တယ်ဟာလေလုယာအဲ့တော့ယာကုပ်ကအဲ့ဒီအိမ်မက်ကို तू မက်လေမက်ပြီးရော तू နိုးလာတဲ့ခါမှာခုနကတော့ငါပြောတဲ့အတိုင်းဤအရက်ကအဘေမြလောက်ကြောက်မက်ဖွယ်ဖြစ်သည်တကားအီအရက်ကအချားမဟုတ်ဖရာသခင်ဤဘုံဘိမ့်မှန်ကောင်းကင်တကားဝါဖြစ်တည်တကားဟုကြောက်ရွံ့ခြင်းတို့ရောက်ရေးဆိုတယ်အာမင်ဒီနေရာဟာဖရာရဲ့ဘုံဘိမ့်မှန်ဖြစ်တယ်ဖရာရဲ့အိမ်တော်မှာသင်တို့ဂတိတော်တွေရှိရယ်ဖရာရဲ့အိမ်တော်မှာသင်တို့ prophet ပြုချက်တွေရှိရယ်သင်ရဲ့မိသားစုနဲ့ဆိုင်တဲ့မျိုးဆက်အတွက်ကောင်းကြီးတွေရှိတယ်သင်နဲ့ဆိုင်တဲ့လူမျိုးတကာအတွက်ကောင်းကြီးရှိတယ်အဲ့ဒီပင်ဖရာသခင်ရဲ့ကာကွယ်ခြင်းဂတိတော်ရှိတယ်ဖခင်ကင်ကို तू အဲ့လိုမြင်တဲ့အခါမှာနောက်နေမနဲ့လေ तू ရောက်အောင် तू ဘာလုပ်လဲဆိုလို့ရှင်ထ၍ခေါင်းအုံသောကြောက်ကိုယူပြီးတော့တဲ့အဲ့နေရာမှာမှတ်တိုင်းထူခဲ့တယ် तू အိတ်ခဲတဲ့ခေါင်းအုံကိုနော် तू ပြန်ပြီးတော့ကြောက်တိုင်လေးပြန်လှုပ်လိုက်ထူပြီးတော့အဲ့နေရာမှာ तू ဘာလုပ်လဲဆိုစီလောင်းပြီးတော့ तू အဲ့ဒီနေရာမှာနာမည်ပေးတယ်ဘေတလားလို့နာမည်ပေးတယ်အဲ့နေရာကိုတနည်းအားဖြင့်ဖခင်ရဲ့အိမ်တော်လို့ तू နာမည်ပေးလိုက်တယ်အဆောက်အုံရှိလို့မဟုတ်ဘူးကြောက်တုံးပဲရှိတာအဲ့မကြောက်တုံးရှိရဆိုရင်ကိစ္စမရှိဘူးအဲ့ညာတနေ့ကြောက်ချင်းဖခင်ရဲ့အိမ်တော်ဖြစ်လာမယ်ဟာလေလုယာအဲ့တော့ယာကုပ်ကအဲ့ဒီနေရာမှာမလုပ်လဲဆိုသစ္စာဆိုတယ်ဖခင်ရဲ့အိမ်တော်ကိုတင်လာပြီးရင်ဒီတိုင်းပြန်သွားဖို့မဟုတ်သစ္စာပြုဖို့လိုတယ်ပရိညင်ဖွဲ့ဖို့လိုတယ်ဖခင်သခင်နဲ့ပရိညင်ဖွဲ့တဲ့အသက်တာမှာအသက်ရှင်ဖို့လိုတယ်
ဘရင်ညင်စွာပါလေနှစ်ဦးနှစ်ဖက်သဘောတူခုနကတော့ဘုရားသခင်ကပြောတယ်နော်မင်းကကောင်းကြီးပေးမယ်ဒါပေမဲ့သူ့ဘက်ကသဘောမတူရင်အဲ့ဒီအရာတွေကပြေဆုံးလာစရာအကြောင်းမရှိညီကောင်မတို့တင်သိလားဘုရားဂရုတော်တွေဟာသင်ဘက်ကသဘောတူဖို့လိုတယ်သင်ဘက်ကယုံကြည်ဖို့လိုတယ်သင်ဘက်ကယုံကြည်ခြင်းနဲ့မပူပေါင်းမှုဆိုရင်အဲ့ဒီဂရုတော်တွေကမဖြစ်လာဘာကြောင့်ခရိယန်ချိုးတွေဘုရားဂရုတော်ရှိတာပဲဘုရားရဲ့အကျင့်စီရှိတာပဲဘာလို့အဲ့ဒီအကျင့်စီတွေမပြေဆုံးလဲအဲ့ဒီဂရုတော်မယုံကြည်လို့ဖြစ်တယ်အဲ့ဒီဂရုတော်သဘောမတူလို့ဖြစ်တယ်အဲ့ရာကုတ်ကအဲ့ဒီဂရီတော်ကိုကြားတယ်ဖခင်သခင်ကိုသူမြင်တယ်ဖခင်မျက်မှောက်တော်သူခံစားတယ်ဖွင့်လက်တဲ့ယူပါယုံနေသူရတယ်တန်ရှင်သောဝိညာဉ်တော်ရဲ့လှုပ်ရှားခြင်းနေသူခံစားရတယ်အမေညမှာပဲသူမရက်သွားဘူးသူကအလွန်ပညာရှိတဲ့သူဖြစ်တယ်နောက်နေ့ရောက်တာနဲ့ဘာလုပ်လဲဆိုဖခင်နဲ့တစ္ဆာဖွဲ့တစ္ဆာဆိုတယ်ဖခင်နဲ့ဗရိညင်ဖွဲ့တယ်ဖခင်သခင်နဲ့စကားပြောတယ်ကိုတော်အဲ့ဒီနေရာတွေအားလုံးကိုအာမင်ထူးတယ်ကျွန်တော်ဘဝမှာဖြစ်ပါစေအဲ့လိုမျိုးတကယ်ဖြစ်လာလို့ရှိရင်ကျွန်တော်ဒီနေရာကိုပြန်လာမယ်ဟာလေလုယာဖခင်ရဲ့အိမ်တော်ဆိုတာကလေသင်တစ္ဆာရှိရှိနဲ့ပြန်လာရမယ့်နေရာဖြစ်တယ်။အာမင်။ယာကုပ်ကဒီနေရာကိုကျွန်တော်ပြန်မလာတော့ဘူးကျွန်တော်ဒီနေ့တနေရာမှာနော်ကိုရောကောင်းကြီးပေးပါဆက်လက်ပြီးတော့ပို့ဆောင်ပါအဲ့လိုမပြော။ဟာလေလုယာ။ကျွန်တော်ဒီနေရာကိုပြန်လာမယ်။ဒီနေ့မှတ်ထားပါဖခင်ရဲ့အိမ်တော်သင်ပြန်လာဖို့လိုတယ်။လူချို့တွေကဖခင်ကြောင့်အပျော်လာတတ်တာကောင်းကြီးမခံစားရရင်လာတယ်ဖခင်ကြောင့်အရင်ပျော်တယ်။အိုးမျက်မှောက်တော်တွေမှာသူတို့တွေနော်ငိုလိုက်ဟလာဖယားသခင်ကိုသူတို့မျှော်လင့်ကြတယ်။ကောင်းကြီးလေးခံစားရအောင်ဖယားကြောင့်မပေါ်လာတော့။အမေသူတို့ဖယားကြောင့်မသိ playground များမှတ်နေလားမသိ။ကစားကွင်းများမှတ်နေလားမသိ။သူလာခြင်းနဲ့ချိန်လာမယ်မလာခြင်းမလာဘူး။အဲ့ဒါဘာလဲ။ဘာ commitment မှမရှိဘူး။ဘာသစ္စာပြုထားတာမှမရှိဘူး။ဘာဂတိဖွဲ့ထားတာမှမရှိဘူး။မိတ်ဆွေဖယားသခင်နဲ့ဗရိညင်ပြုပါ။ဖယားရဲ့အိမ်တော်နဲ့ဗရိညင်ပြုပါ။ကျမလိုပြောလို့ကျမတင်တော်နဲ့ပဲပြင်ရင်ပြုတ်ပါလို့ကျမမပြောပါဘူးဒီထဲမှာဧည့်သည်အချို့တွေရှိပါတယ်လေးစားတယ်တင်တော်ပါဝင်နေတဲ့အသင်းတော်တွေရှိကြမှာပဲဒါပေမဲ့ဘေးနေရာမှာပဲဖြစ်ဖြစ်အသင်းတော်တစ်ခုမှာဧည့်သည်အနေနဲ့ပါဝင်လို့တော့ရတယ်ဒါပေမဲ့တသက်လုံးကြီးတော့အဲ့လိုမျိုးသွားလို့မရအောင်အာမင်ဧည့်သည်အနေနဲ့လာလို့ရတယ်ဒါပေမဲ့ဧည့်သည်ပြီးသွားရင်မိတ်ဆွေစဉ်းစားမယ့်အချိန်ရောက်လာပြီငါဘယ်မှာဘေးအိမ်တော်မှာပြင်ရင်ဖွဲ့မလဲယာကုပ်လိုမျိုးပဲဖခင်သခင်စီပြန်လာဖို့လိုအပ်တယ်။ယာကုပ်ကကပောက်ချံခန်းကြီး35မှာအဲ့ဒီဘေဒလာအရက်ကိုသူပြန်လာတယ်။အဲ့ဒီနေရာမှာပြန်လာပြီးတော့ဖခင်သခင်ကိုရစ်ပူဇော်တယ်။ဒီမှာပြောထားတဲ့အတိုင်းပဲဖခင်ကပေးသမျှကိုစေဖို့တဖို့ပေးတယ်။ဟာလေလုယာ။အဲ့ဖခင်ရဲ့အိမ်တော်ဆိုတာသင်ပရိညာဖွဲ့ပြီးတော့ပါဝင်ရမယ်။သစ္စာရှိရှိပြန်လာရမယ်နေရာဖြစ်တယ်။ယူပါယုံနေရကောင်းကြီးတွေရတော့အိမ်တော်ကကောင်းကြီးရတယ်ပြီးလဲပြီးရောသွားပြီးပါဝင်တာကတော့အရက်ဆိုင်နေဂိမ်းဆိုင်နေပြည့်တစားအိမ်နေမဖြစ်နေသင့်ဘူးဖြစ်တယ်ယာကုပ်လိုမျိုးနှလုံးသားရှိရအောင်ဖခင်ကဘာလို့ယာကုပ်ကိုဒီလောက်ကောင်းကြီးပေးလို့ရလဲသူဒီနားလေတယ်ဒီနေ့ဖခင်ကောင်းကြီးပေးတဲ့အရာဒီစေဖို့တဖို့ဟာဖခင်သခင်နဲ့ဆိုင်တဲ့အရာဖြစ်တယ်သင်သက်တာတွေတော့မကောက်သင်ရဲ့သားသမီးတွေအထိအမျိုးအနွယ်လောက်ကောင်းကြီးခံစားရတဲ့နေရာဖြစ်တယ်အဲ့နေရာကိုသင်ပေါ်ပေါ်တန်းနဲ့မထားပါနဲ့ဒီနေ့ဖယားသခင်ကိုလေးစားပါဖယားသခင်နဲ့ဗရိညာဖွဲ့ပါအဲ့နေရာပြန်လာပါအဲ့နေရာမပြန်လဲပြီးတော့ဖယားပေးတဲ့ကောင်းကြီးတွေကိုပြန်လဲပါဝင်မို့လို့တာဖြစ်တယ်မိတ်ဆွေခုကြည့်ရှုနေတာ DUMC အသင်းတော်ရဲ့တရားဟောချက်များပဲဖြစ်ပါတယ်မိတ်ဆွေဟာမလေးရှားနိုင်ငံမှာနေထိုင်နေဆိုရင်ဒါမှမဟုတ်မလေးရှားကိုအလဲပတ်ဖြစ်ရောက်ရှိနေတယ်ဆိုရင် DUMC အသင်းတော်ရဲ့ဝိပုကိုယ်ခွင့်ခြင်းအစီအစဉ်မှာလာရောက်ပါဝင်ပါလို့ယေရှုနာမ၌ဖိတ်ခေါ်လိုပါတယ်အပတ်စဉ်တနင်္ဂနွေနေ့နေ့လယ်3နာရီခွဲနဲ့အင်္ဂါနေ့ည7နာရီခွဲတိုင်းမှာဝတ်ပြုပိုးကွယ်ခြင်းအစီအစဉ်ရှိပါတယ်အတူတကွာလာရောက်ပါဝင်ပါလို့နှွေးထွေးစွာနဲ့ကြိုဆိုချင်ပါတယ်